ဆက်ခွန်းနဲ့အရွယ်ကောင်းပါလေကိုဝေဖန်တိုက်ခိုက်နေတဲ့ပပနဝက်ကိုတောင်းဝင်ပြောပြီးမင်္ဂလာပါပရိသတ်ကြီးရဲ့မစ်စကရန်ပွဲပြီးသွားခဲ့တော့လေလိုင်းပေါ်မှာတော့မစ်စကရန်အကြောင်းနဲ့ပတ်သက်ပြီးလူပြောများနေပြီးမစ်စကရန်မြန်မာရဲ့နေရှင်နယ်ဒရိုက်တာဖြစ်တဲ့ထူဝဲလွေနဲ့မြန်မာကိုစားပြုအလှမဲ့တဲဆုံညင်ကိုလည်းခန့်နေရပဲဖြစ်ပါတယ်။မြန်မာကိုစားပြုအလှမဲ့တဲဆုံညင်ကိုတ